စက်ကလီကတော့1989ခုနှစ်အလက်စကာကတောအုပ်တစ်ခုကိုပြပြီးစတင်ထားပါရီကားနဲ့သူရတငယ်ရှင်တယောက်ဟာကားတစ်စင်းနဲ့အင်ကိုပြန်ဖို့အတွက်ပြင်ဆင်နေပုံရပါရီသူတို့ကားမောင်းနေတော့မှပဲကားကအံ့ဩစရာတစ်ခုကိုတွေ့လိုက်ရပါရီသူတငယ်ရှင်ရဲ့ကားကရှေ့မှာရုတ်တရက်လေထဲကိုမြောက်တက်သွားခဲ့ပြီးတော့အောက်ကိုပြန်ပြုတ်ကျလာတာမြင်လိုက်ရပါရီကားကလည်းသူရတငယ်ချင်းကိုစစ်ဆေးဖို့ကားပေါ်ကနေဆင်းလာခဲ့ပေမဲ့ထူဆန်းတဲ့အရာတစ်ခုဖြစ်ပေါ်သွားခဲ့ပါရီသူတငယ်ချင်းကမရှိတော့ဘဲနဲ့တစ်ချိန်တည်းမှာပဲတိတ်ပြီးမူဝေးတဲ့နေရာတစ်ခုမှာပြန်နေခဲ့တဲ့ UFO တစ်ခုကိုလည်းတွေ့လိုက်ရပါရီကြောက်ပြီးတော့ကားကတောအုပ်ထဲပြေးလွှားခဲ့ပေမဲ့ UFO ကသူ့ကိုဖမ်းပြီးအထဲစီဆွဲခေါ်တော့ပါရီဒီအချိန်မှာပဲကယ်လီဖိုးနီးယားမှာ INSEPS ရဲ့ကွန်ပျူတာအင်ဂျင်နီယာတယောက်ရှိပါရီသူက NASA မှာအလုပ်လုပ်နေပြီးတော့ဒီနေ့မှကနေဒါကထူဆန်းတဲ့သတင်းတစ်ခုကိုမတော်တဆတွေးမိပေမဲ့သူကတော့အဲ့ဒီအရာကိုတိတ်ပြီးခ ्यू မဆိုင်ပဲအလုံးဆက်လုပ်နေပါရီတစ်ချိန်လုံးကအိုင်ဆက်ဖာစိတ်ကြမ်းမိုက်ဆန်ရယုံကံမှုတွေနဲ့ရင်ဆိုင်ခဲ့ပါရီသူကလေးဘဝကစိတ်တရားတွေကိုကုစားဖို့အတွက်စိတ်ပညာရှင်စီတွားပြီးတော့အကူအညီတောင်းခံခဲ့ပါရီသူတို့စကားပြောနေပေမဲ့စိတ်ပညာရှင်ကအိုင်ဆက်ရဲ့စိတ်ကြမ်းမိုက်ပြဿနာကိုကူညီဖြေရှင်းပေးနိုင်ဖို့အတွက်ကုထုံးပုံစံအဖြစ်ဗီဒီယိုဒိုင်ယာရီတစ်ခုလုပ်ဖို့အကြံပေးပါရီရဲ့အနေနဲ့အကြံမှာတော့အိုင်ဆက်ကလည်းတောင်းပေါ်တက်ခဲ့ပြီးအဲ့ဒီအချိန်မှာစိတ်ပညာရှင်အကြံပြုတဲ့အတိုင်းအိုင်ဆက်ဖာဗီဒီယိုဒိုင်ယာရီကိုရိုက်ကူးခဲ့ပါရီသူရိုက်ကူးနေတော့မှပဲမမျှော်လင့်ထားတဲ့အရာတစ်ခုဖြစ်ပေါ်တော့ခဲ့ပါရီဥက္ကပြန်တစ်ခုသူရောက်နေတဲ့နေရာနဲ့တိတ်ပြီးမွေတဲ့နေရာကိုပြုတ်ကျလာခဲ့တာဖြစ်ပါရီတိချင်းစိတ်အပြည့်နဲ့ပဲပြက်ကျသွားတဲ့နေရာကိုအမြန်ဆုံးသွားလိုက်ပြီးတော့အဲ့ဒီနေရာကိုရောက်တဲ့အခါမှာသူ့ရဲ့မျက်လုံးတော့တူမယုံနိုင်တော့ပါဘူး UFO ကတောင်ဆောင်းမှာပိတ်မိနေတာဖြစ်ပါရီသူမြင်လိုက်ရတာကိုမှတ်တမ်းတင်ပေမဲ့ထူးဆန်းတာကတော့ UFO ကရုတ်တရက်ပျောက်သွားလို့သူကိုပဟေတိဖြစ်သွားစီပြန်ပါရီအဲ့ဒီအချိန်အိုင်ဆက်ဖာပူပြီးအန်အောစီယာကောင်းတာကိုသတိထားမိသွားခဲ့ပါရီသူနဲ့မနီမွေးမှာကြိုသားတယောက်ရက်နေတာဖြစ်ပြီးသူတကယ်ကြောက်သွားခဲ့ကထွက်ပြေးဖို့မဆုံးဖြတ်ခင်မှာပဲဗီဒီယိုရိုက်ဖို့ကြိုးစားပါရီဒါပေမဲ့သူ့လမ်းမှာပဲရုတ်တရက်လဲကျသွားရပါရီ၃ရက်ကြာပြီးနောက်အိုင်ဆက်ကတတိလစ်နေရာကနေတောင်ပေါ်မှာနိုးလာပါရီစစောတုန်းကသူရိုက်ကူးထားတဲ့ဗီဒီယိုကိုအမြန်ဆုံးစစ်ဆေးလိုက်ပြီးတော့အင်ကိုပြင်ရောက်တဲ့အခါမှာနောက်ထပ်အန်အောစီယာတစ်ခုထပ်ဖြစ်ပြန်ပါရီသူဟာထူးဆန်းတဲ့စွမ်းအင်တစ်ခုရှိနေတဲ့အကြောင်းကိုတိလိုက်ရတာပါသူရဲ့စိတ်နဲ့သူ့ရဲ့ပတ်ဝန်းကျင်ကအရာတွေကိုရွှေ့နိုင်နေတာဖြစ်ပါရင်အိုင်ဆက်ကသူ့ခန္ဓာကိုယ်နဲ့ပတ်သက်တဲ့ထူးဆန်းတဲ့အရာတစ်ခုကိုသတိထားမိပြီးတော့ဈေးဆစ်ဖို့အတွက်ဆရာဝန်စီတွားခဲ့ပါရင်ဆရာဝန်ကတကယ်ကိုထူးဆန်းတဲ့အရာဖြစ်နေတာအားရှာဖွေတွေ့ရှိခဲ့ပါရင်အိုင်ဆက်ရဲ့လက်ထာရှင်းရှင်းလင်းလင်းပြတ်နေပေမဲ့မြင်နိုင်တဲ့အမှားရုပ်ကရှိမနေပြန်ပါဘူးအိုင်ဆက်နဲ့ဆရာဝန်နှစ်ယောက်စလုံးကတော့အံ့ဩနေခဲ့ပြီးဘာဝင်ဖြစ်နေမှန်းကိုမတိကြပါဘူးနောက်တနေ့မနေ့မှာတော့အိုင်ဆက်အလုပ်ပြန်သွားပါရင်သူဟာအားလက်ချိန်မှာသူ့ရဲ့လှုပ်ဖို့ကင်ဖက်ဖြစ်တဲ့ဆက်ကိုစွမ်းအသည့်အားပြရှင်ခဲ့ပါရင်အဲ့ဒါနဲ့ပဲဖန်ခွဲကိုစွဲပေါ်တင်လိုက်ပြီးတော့စိတ်ကိုအာယုံဆိုင်ကအိုင်ဆက်ပြည့်အမြင်မှာဖန်ခွဲကပျောက်သွားပြီမဲ့လဲဆက်ကတော့ဘာကိုမှသတိမထားမိခဲ့ပါဘူးဒါကအိုင်ဆက်ကိုပို့ပြီးစိတ်ရှုပ်သွားစီပြန်ပါရင်ကြိုသားကိုမြင်ပြီးတော့ထူးဆန်းတဲ့အဖြစ်ပြက်တွေကြောင့်အိုင်ဆက်ဟာသူရိုက်ကူးထားတဲ့ဗီဒီယိုကိုဆက်အားပြသပါရင်ဝမ်းနည်းစရာကောင်းစွာနဲ့ပဲဆက်ဟာဗီဒီယိုကိုကြည့်ပြီးတော့မှသူ့ကိုမယုံပါဘူးအိုင်ဆက်စိတ်ပြတ်သွားခဲ့ပြီးတော့သူ့ကြိုသားအစ်စ်ကိုမြင်ခဲ့တဲ့အကြောင်းလူပိုင်းကိုတက်တီပြဖို့အတွက်စိတ်ပိုင်းဖြက်လိုက်ပြီးတော့သူ့ရဲ့ဗီဒီယိုကိုဆိုရှယ်မီဒီယာမှာမျှဝေဖို့ဆုံးဖြတ်လိုက်ပါရင်အိုင်ဆက်ပြဗီဒီယိုကပြန့်နှံ့သွားတာနဲ့တပြန်နဲ့တည်း TV ဌာနတစ်ခုဟာအင်တာဗျူးဖို့အတွက်သူ့ကိုဆက်သွယ်လာပါရင်ဖုန်းခေါ်ပြီးနောက်မှာတော့ဗီဒီယိုကိုပြန်ကြည့်လိုက်တဲ့အခါမှာဗီဒီယိုကြည့်ရှုတဲ့သူ AC ကမချက်များစွာရရှိပေမဲ့ဝမ်းနည်းဖို့ကောင်းစွာနဲ့ပဲအနေငယ်ကပဲသူ့ကိုယုံကြည်ကြပါရင်အများစုကတော့ဒီဗီဒီယိုဟာလက်စားထားတာဒါမှမဟုတ်အတုပဲလို့ထင်မြင်ကြပါရင်ကဘာပေါ်မှာကြိုသားဝေးအမှန်တကယ်ရှိနေတယ်ဆိုတော့တက်တေပြဖို့အတွက်အိုင်ဆက်က TV အင်တာဗျူးတစ်ခုကိုတွားဖို့ဆုံးဖြတ်ပါရင်ဝမ်းနည်းစရာကတော့တရားအင်တာဗျူးလုပ်နေတော့မှပဲအစီအစဉ်တင်ဆက်သူကအိုင်ဆက်ပြဗီဒီယိုဟာအတုအယောင်လို့ထင်ရတဲ့လက်ကွက်မေးခွန်းတွေကိုပဲဆက်လက်မေးမြန်းနေခဲ့ပါရီအင်တာဗျူးပြရနောက်မတူညီတဲ့ platform တွေကနေအိုင်ဆက်ပြဗီဒီယိုကိုကျွမ်းကျင်သူတွေကစတင်ဆွေးနွေးခဲ့ကြပါရီဒါဝင်အားလုံးကိုအာရုံစိုက်ခံရပြီးတာတော့မှအိုင်ဆက်တင်ထားတဲ့ဗီဒီယိုကိုမယုံတဲ့လူအများအပြားရှိနေဆဲပဲဖြစ်ပါရီသူရင်ဆိုင်ရတဲ့တန်တရားဝေရှိပေမဲ့လည်းအိုင်ဆက်ကတော့လက်မလျှော့ပါဘူးကဘာပေါ်ကကြိုသားတွေရဲ့အထောက်အထားတွေကိုအွန်လိုင်းမှာဆက်လက်ရှာဖွေနေခဲ့ပါရီအင်တာနက်အပေါ်မှာအချိန်အတော်ကြာရှာဖွေပြီးရနောက်နောက်ဆုံးမှာတော့သူနဲ့အလားတူအတွေ့အကြုံရှိတဲ့လူတယောက်ကိုချတွေ့ခဲ့ပါရီအိုင်ဆက်ကလည်းကော်ဖီဆိုင်မှာအဲ့ဒီအွန်လိုင်းကလူနဲ့တွေ့ဖို့ဆုံးဖြတ်ပါရီသူတို့ကိုစောင့်နေနေပဲအိုင်ဆက်ကအရာဝတ္ထုတွေကိုရွှေ့လျားပြီးတော့သူ့ရဲ့ telekinetic power နဲ့ကစားနေခဲ့ပါရီနောက်ဆုံးမှာတော့သူ့ဧည့်သည်ဆာဝါဆိုသူအမျိုးသမီးတယောက်ရောက်လာပါရီအချိန်ဖြုံးမနေတော့ဘဲနဲ့အိုင်ဆက်ဟာကြိုသားဝေရှိတဲ့အကြောင်းတက်တက်ပြတဲ့သူ့ရဲ့ဗီဒီယိုနဲ့ဓာတ်ပုံတွေကိုပြသပါရီပို့ပြီးအထောက်အထားဝေစုဆောင်းဖို့ဆာဝါကအလာစကာမှာ1989ခုနှစ်တုန်းကအလားတူအတွေ့အကြုံရှိတဲ့ကားနဲ့လည်းတွေ့တဲ့နယ်လို့အကြံပေးပါရီခဏကြာမှာတော့ INSEP သူ့ဗီဒီယိုရဲ့စစ်မှတ်မှုကိုတန်တရားရှိနေစေကြွမ်းကျင်သူရဲ့အကြောင်းတတင်းတွေကိုတွေ့လိုက်ရပါရင်စိတ်ပြတ်သွားခဲ့ပြီးတော့သူ့ဗီဒီယိုကိုကြိုသားလို့ရဲ့တည်ရှိမှုအားလေ့လာဖို့လုပ်နေခဲ့တဲ့သူ့တည်ထနာတစ်ခုစီပို့ခဲ့ပါရင်တခြားနေ့မှာဆိုတော့ INSEP ကသူ့တည်ထနာ Institute ကိုဗီဒီယိုအားစာတိုက်ကနေတစ်ဆင့်ပို့ဖို့ပြင်ဆင်နေတဲ့အချိန်မှာပဲ Amber Man ဆိုတဲ့စာရေးဆရာတယောက်ကသူ့စီကိုရှိခဲ့ပါရင် Amber Man ကတော့ INSEP ကြိုသားဝေအကြောင်းပြောဆိုချက်တွေကိုတက်တည်ပြဖို့အတွက်က
Kunyi Pi Melo Suwari, Amba Maya Setwepo, Lisa Ku Yashi Piano, Ainsep Kalet Bo Tukebari, Yea Ning Jamabe Tuka Amba Maya Yong Kansi Twake Pi, Ling Lele Kriyaku Atom Pude interview the cool Lokebari, Amba Menga Ainsep Ku Tuya Mikondia Pijapu Dwell Luade Ajane, Ling Lele Kriyaka, Tu Aman Pioni Dawi Home Hoku Kwechan Sipia Bili Melo Shimpiawari, Ainsep Kale Seko Chase Libido, interview Satimari, Nasuma Tuka Agataga Chu Tawine Twison Kerane Patate Amba Maya Mekoniku Pikebari, and also Nebe, Lele Gria, a Quechan Sipia Cheka, Amba Mango, and Atin Sibari, Tua Ainsepko Sakar Koma Mapiovene, Amianzo Tratwa Kevari, Majakimaro, Men in Black Lukore, Lua Sanje, a Puet Sid Kuga, Ijin Yaha, Ainsepko Pampo Dra, Mamiolime, Yala Kejabari, Trebibu Jusabi Mele, Lisa Lena, Tima Dwake, be the Dile Dwakevari, Ainsep, the Dipi Yala de Camaro, and Nea Amuda, Tencho Tade, Mia Achisa Kandakusigo, Lubons and Sayo Nakuga, Tugo Kodara Dule Yavari, Edina Tugo Apia, a Kante Tele Javido, Tunide Akata Atema, Tuga, and Driveway Pankan Tayade, Sawakule, Tule Yavari, Kanajamaro, Talan Yejike, Aging Gripka, Jodawine, Senwe, John Teti, Yabo, Ainsepko Sabi, Mikone Tokevari, Edichin, and Driveway, Ainsepko, Santamwe, Loni Kepi, Nasoma, Tuya Letema, Mutade, Jodashia, Kansepko, Shadri Kevari, Ainsepka, Asoyane, Bubangu, Sandamashira, Jow, Trapi, and Sompevari, Tuga, Tuya Swanawiko, Adobu B, Tu Akanteka, and Driveway, Dasi Keka, Sawakule, Shapi Kevari, Dronia, Long Poutakilo, Trapako, Shapo, Jusavari, Kamagonsa, and Betruka. Toka tade the Kasima, baby ni Javavi, Tuye, the Liganette, Swayego, don't you be do, I sep can let the cargo print and cavari, Lumea, Tana Chokani, Twella Viane, Droga, Koska Rigama, Shinide, a jungle, Dileavari, I sep ne Saraloha, Sada and Kuku, Yaude, Tiki, his second Javari, I sep ga, aging grey, a jungle, Putina, poor dra, Gane, Setuishimari, Internet, Dolo, Beniama, Yanima, Lelo, Subway Toku, Milade Camaro. Swetoga, Sepsure, Haka, Diavia, Lisa, Ku, Bilevari, Let him a Lisa Kaimido, Ainsepne, Saradokale, Coffee Saima, Semne, Twison Javari, Andraika, Druku, Shafinida, Tuleyalo, Sepko, Coffee Sangani, Trapo, Amiazon, Titan Levari, Bacon at Niago, Yade Camaro, Ainsepa, Gago, Setuepo, Sepko, Guni, Duncan Kevari, Joe Davico, Seven Sade, Sepgro, Ainsepko, Gunia, Double Two Bivari, Sepia, Tito, Ainsigo, Yade Camaro, Sepha, International Nico, Happy, Satin Kevari, Tuga, Gane, Video Corp, Yokuin, Yashivari, Sagabio, Neve, Ainsepa, Joe Davi, Pian, Biswe, Kayade, Jal, Tikaya, B, Ganidaga, Luan, Sanjit, Drainsaka, Kuku, Lekan Yashi Kevari, Sabia Akuni Neve, Druga, Eddie Ayago, Bumpo Nine, Gasi, the Dinska, Bibo Nine Kevari, Jodawiga, British Columbiago, Naya Twin Yala Port, Sisini de Jangule, Biotada Pibari, a team of Pundo Vene, Seb Savane, and Sebduha, Gane Twiport, British Columbiago, Amiaso, Toya Ketabari, a team of Toja, Kayinian Biana, Gaya Ingo Yala Jabi, Gaga, Drogo, a Pian Twella, no Sebido, Savane, and Sedo Sima. Tate, Chia can seco, baby body, Edina, Dru, Toyako, Tuya Neima, Nequin, Bila Bido, Jodawi, Yaladako, Sandi Kejavari, Yet Ninga Jabi, and now Gaga, Jodawi, Yaladako, New Piade, Lekana, Adri Tami Kevari, I said, Gab Masima Dwabe, Dorte, Piwin Kebido, Jodadagango, Duleavari, Duga, Jodago, Gaya in Abian Kola Kebi, Bada Bian Griaco, Adobu Bido, Setuebu, Jusa Kejavari. Judaga, Dru Ludawi, a Piatkin, a boy, Yongji Chapawe, Ludawi, a patent of Lila Nikede, a John Shimpia Mari, Ludawi, a John, a chalade, Susanpo, Sarane, Ainsepsima, Chia Kan Kriawe, Teta, Ketada, Pibari, Dru Luadawi, go Susan Piano. Judaga, Sarane, Ainsepdu, a Kanaku, a Tega, Chia Kan Sedigo, Chechime, Pesha Lavari, Editimawe, Greatnet, Tuya Pueha, Gaye, a Nita Waiko, Yala Mari, Gravia, a Pine, Tangetin, Pikere, Gasi Gani. Parking, Piotorane, but the appear at Dulushini Kerapiobari, Gaga, Pipe, Shimbiabo, Kennedy, Mabe, Achiniga, Dima La Kepi, Gribne, Tuya Tadiga, Lisa Lenadine, Pika Kevari, Gagale, Setuepo, Jusa Ingani, Pita Kanleavari, Gago, Gunipo, Jusa Nicre, Savagale, Mandra Kepido, the Dile Drakevari, the Chain Demabe, I Semne at Dushinicre, Judaga, Tugua Ion Saibido, Achingo Yetampo, Titon Kevari, the Ayiji, Kaitamasuino, I Sepa, Dutanga Chinrine. Jodawine to trap people acquainted you like Kebari. A champion sala de kama, great net, tuya tadiga, ingo sala pick up Kebari. I said net the talue trap you tara grow, three matami kebau. Yoshi and Nicoma, I said got great go albums while shouting piano. Chala ajama, dune sawaduga, Ostarigama, Boman Buat Kune, Sendi Tiny Jada go to Yavari. Eddie Chima, Sepne, Garuga, Tiba Nija, Project, did the cuckoo, Satin Kejabari, the Tarapemas, no, I said go pampo dra, Machine Guma Bimia Naked, Grip Ne Apueca, Nansu Maro, Men in Black Apue, Sigani, Tope, Can Layabari, Jishu Bija, Breakdown, Along Jesu, who didn't she like me?